ပြောမယ်ဆိုရင်ပါရမီ7ပါးပေါ့နော်ပါရမီဆိုတာမြင့်မြတ်တဲ့ပုဂ္ဂိုလ်ရဲ့အလုပ်ကိုပါရမီလို့ခေါ်တာမြင့်မြတ်တဲ့ပုဂ္ဂိုလ်တွေလုပ်တဲ့မြင့်မြတ်တယ်ဆိုတာစိတ်ဓာတ်မြင့်မြတ်တဲ့ပုဂ္ဂိုလ်အဲ့လိုဆိုလို့ရနော်ရှားလို့ကြီးတဲ့ပုဂ္ဂိုလ်ပြောတာမဟုတ်ဘူးမြင့်မြတ်တဲ့ပုဂ္ဂိုလ်ဆိုတာစိတ်ဓာတ်မြင့်မြတ်တဲ့ပုဂ္ဂိုလ်စိတ်ဆန္ဒနှလုံးသွင်းမြင့်မြတ်တဲ့ပုဂ္ဂိုလ်အဲ့ဒီမြင့်မြတ်တဲ့ပုဂ္ဂိုလ်တွေလုပ်တဲ့အလုပ်ကိုပါရမီလို့ခေါ်တာအဲ့ဒီလုပ်ရပါတယ်တော့ဆိုရင်အခုလုပ်ကြတဲ့ဒါနကောင်းမှုဆိုလည်းမြင့်မြတ်တဲ့ပုဂ္ဂိုလ်ရဲ့အလုပ်ပဲနော်သီလစောင့်နေတာလည်းမြင့်မြတ်တဲ့ပုဂ္ဂိုလ်တွေအလုပ်ပဲမကောင်းမှုအကုသိုလ်တွေကထွက်ခွာဖို့ကြိုးစားတဲ့နိခမဆိုတာလည်းမြင့်မြတ်တဲ့အလုပ်ပဲနော်ထွက်ခွာရဲဆိုတာတောထွက်တာတခုတည်းမဟုတ်ဘူးနိခမဆိုတာအခုလို့တုံးတော့အယံခံလိုက်တာလေဒါနိခမလို့ခေါ်တယ်အိမ်မိသားစုဘဝမှာနေတဲ့အချိန်ကနေပြီးတော့နေတဲ့ဘဝကနေပြီးတော့သာသနာ့ဘဝကိုဝင်လိုက်တာဒါထွက်ခွာခြင်းပဲနိခမပါရမီလို့ခေါ်ရတာလေနော်ရှင်းတော့အသက်ကြီးမှဝလာတဲ့ကိုရောကိုနိခမကိုရောကြီးလို့ခေါ်တာတော့အောင်လို့ဆိုရင်မိသားစုဘဝကနေပြီးတော့လွတ်လပ်တဲ့ဘဝတစ်ခုထွက်ခွာလိုက်တာအဲ့တော့ထွက်ခွာခြင်းတွေကမျိုးမျိုးရှိတယ်ကိုတယောက်တည်းနေပြီးတော့ထွက်ခွာတဲ့နည်းတွေလည်းရှိသေးတယ်ဟုတ်လားလောဘနဲ့တွေ့တဲ့အတွေ့တွေကနေထွက်ခွာလိုက်လို့ရှိရင်လည်းဒါနိခမပဲဒေါသနဲ့တွေ့နေတဲ့အတွေ့တွေကနေထွက်ခွာလိုက်လို့ရှိရင်လည်းပဲနိခမပဲမောဟနဲ့တွေ့နေတဲ့ဒေါသနဲ့တွေ့တာတို့မောဟနဲ့တွေ့တာတို့အကုသိုလ်အတွေ့တွေကထွက်ခွာတာတနည်းအားဖြင့်အကုသိုလ်လုပ်တွေကရှောင်လိုက်တာလေနိခမပဲနိခမပါရဝိစာဆိုတော့အယက်သေးစားရောင်းဝယ်တာငါပစုံနေရောင်းဝယ်တယ်မကောင်းတဲ့ဒုစရိုက်တွေနဲ့သမွေးတယ်အဲ့ဒါတွေမလုပ်တော့ပါဘူးစွန့်ပစ်လိုက်ပြီးထွက်ခွာတာဒါလည်းနိခမပဲနိခမချက်ကြည့်မယ်ဆိုရင်အများကြီးရှိတယ်နော်အဲ့ဒါလည်းမြင့်မြတ်တဲ့ပုဂ္ဂိုလ်တွေရဲ့လို့ရှက်မနေရဘူးထွက်ခွာရမယ်မကောင်းတဲ့နေရာထွက်ရမယ်မထွက်ရင်ဒုက္ခရောက်ပါလေအနေရရှိတဲ့နေရာမှာမနေရဘူးထွက်ခွာရမယ်အဲ့ဒါကိုနိခမလို့ခေါ်တယ်ဒါနကပေရကနာလူတိုင်းသိတယ်သီလကကာယကဝစီကအပြစ်ကင်းအောင်နေတယ်နိခမကမကောင်းတဲ့အခြေအနေတစ်ခုကထွက်ခွာဖို့ကြိုးစားတယ်လူတိုင်းထွက်ခွာနိုင်တာမဟုတ်ဘူးနော်ဒီလုံလေးမစွန့်နိုင်တဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်အကုသိုလ်လုပ်ပဲဖြစ်အောင်တော့မစွန့်နိုင်တဲ့ပုဂ္ဂိုလ်တွေရှိအဲ့တော့စွန့်လွတ်ပြီးတော့ထွက်ခွာနိုင်ရမယ်ဒါနိခမပါရမီလို့ခေါ်တယ်နော်ပညာပါရမီဆိုတော့အထူးပြောစရာမလိုဘူးပညာဆိုတာလှုပ်တဲ့နာနဲ့မလှုပ်တဲ့နာသိတာကံကံဤကျိုးလက်ခံတာသိမြင်တာဘယ်ရမှမပြေဘူးလို့သိတာအတ္တမိုးရှိတဲ့ပညာတွေအဲ့ဒါလှုပ်တဲ့နာနဲ့မလှုပ်တဲ့နဲ့ဆိုတဲ့ပညာကအခြေခံကုသကအကုသကံရှိတယ်ကုသကအကုသကံအကျိုးကိုရှိသိတယ်ဆိုတဲ့ကမ္မတက္ကတာပညာမပဲရမှမပြေဘူးအလုံးအပြောင်းလဲပြီးပြည့်စည်နေတဲ့အရာတွေသာဖြစ်တယ်လို့သိတာဝိပဿနာပညာဒါအခြေခံကိုပြောတာနော်အဲ့ဒီပညာတွေကပညာပါရမီလို့ခေါ်တယ်ပညာပါရမီဆိုတာနောက်တစ်ခုကဘာလို့အခုလိုပရိယတိစာပေနော်သင်ယူပို့ချနေတဲ့ပုဂ္ဂိုလ်တွေကိုအားပေးတာလဲပညာပါရမီလို့တော့ပြောနိုင်တယ်ဒါပေမဲ့လို့ကိုယ်တိုင်သင်တာလောက်ပညာပါရမီမဖြစ်ဘူးအခုတရားနာနေတာကိုပညာပါရမီလို့မှတ်တရားထဲမှာစိတ်ဝင်စားပြီးတရားနာနေတာပညာပါရမီပဲအဲ့ဒါကိုပါရမီဖြည့်နေတယ်ဆိုတာသိဖို့လိုတယ်
စာသင်နေတာနားထောင်နေတာတရားနာနေတာတိုက်ရိုက်နာတာပဲဖြစ်စေကက်ဆက်ဖွင့်ပြီးတော့နားထောင်တာပဲဖြစ်စေဘယ်ဟာပဲဖြစ်ဖြစ်နာယူမှတ်သားနေတာအဲ့ဒါပညာပါရမီပဲအဲ့ဒီပညာပါရမီကတိုက်ရိုက်ပညာကိုအားပေးတဲ့ကုသကောင်းမှုကတော့ထောက်ကူပြုတယ်နော်မြတ်စွာဘုရားဟောတဲ့ပညာပါရမီဆိုတာဘာပြောတာလဲသိတဲ့ပုဂ္ဂိုလ်ထံချင်းကပ်ပြီးတော့ကိုသိကျင်တာလေးတွေမေးတာပြန်လာအဲ့မေးတာမြန်တဲ့ဆိုတဲ့ထဲမှာတရားဓမ္မနဲ့ပတ်သက်တဲ့မေးမြန်းမှုပြောတာဟိုဒေါ်လာဈေးဘယ်လောက်ရှိလို့မေးတာပြောတာမဟုတ်ဘူးအဲ့ဒါတော့မမေးနဲ့တရားနဲ့ပတ်သက်ပြီးတော့မေးတာကိုပြောတာနော်မသိသေးတဲ့ဘုဒ္ဓတာဘုရားဟောတဲ့တရားတွေသိအောင်မေးတာမြန်တာအဲ့ဒါပညာပါရမီလို့ခေါ်တယ်အခုမေးအခုသိသွားတယ်တရားနာတာလည်းအခုမသိသေးတာတွေအခုသိသွားတယ်ကိုယ်ရင်နဲ့ရောက်သွားတယ်ဒါပညာပါရမီလို့ခေါ်တယ်အဲ့တော့လူတွေကတော့ပါရမီကသူပြည့်လာမယ်ထင်နေကြတာကိုလုံးမကိုရမှာကြီးပဲအကုန်လုံးပဲနော်ကိုယ်ကလည်းအခုလိုတရားနာတဲ့အခါမှာနားဆိုင်ပြီးတော့ထောင်းသိချင်နာလဲအောင်နားထောင်းဘယ်ချိန်ပြတာနားထောင်းတာသိယူခြင်းပဲသိယူနေတာပဲဖြစ်တယ်အဲ့ဒါပညာပါရမီဝိရိယပါရမီဆိုတာတော့ကိုယ့်ရင်ထဲကအဆိုးတွေကိုရှင်းထုတ်အကောင်းတွေကိုလက်ခံဒါပဲဝိရိယဆိုတာပြောတာနော်အဆိုးတွေကိုရှင်းထုတ်ရမယ်မကောင်းတဲ့စိတ်တွေကိုရှင်းထုတ်ရမယ်ကောင်းတဲ့စိတ်တွေကိုလေ့ကျင့်မွေးမြူရမယ်ဒါဝိရိယပါရမီကိုယ်မှာကိုယ်တို့ရတယ်ပါရမီဆိုတာတော်တဲ့သွားပြီးတော့ဖြည့်ရတာကြီးပဲမဟုတ်ဘူးနော်ဖះဖြစ်ဖို့ဆိုတာကိုလေ့ကျင့်တာကိုတကူလေးတကရလေ့ကျင့်လို့ရတယ်စိတ်ဆိုးတယ်ရင်မဆိုးအောင်လို့နော်လောဘကြီးရင်မကြီးအောင်လို့မေတ္တာပွားဒေါသကြီးရင်မေတ္တာပွားလောဘကြီးရင်အိဋ္ဌသညာနှလုံးသွင်းအဲ့ဒါလို့ရှင်းထုတ်ပြီးတော့ကိုကြိုးစားအားထုတ်နေတာဒီပဲနဲ့ဝိရိယပါရမီလို့ခေါ်တယ်ခန္တီပါရမီဆိုတာအခက်ခဲတွေကြုံလာတဲ့အခါမှာနောက်မဆုတ်ဖ ೇನೆ စိတ်မပြတ်တာစိတ်မပြတ်အောင်နေတာခန္တီပါရမီလက်ခံတတ်နေတာသစ္စာပါရမီဆိုတာတော့ဂရိသစ္စာတီးတာကိုပြောတာနော်ဂရိသစ္စာတီးတယ်ကိုပေးထားတဲ့ဂတိကိုမဖြတ်ရဘူးဒါတော့သူများနဲ့ပို့သက်ဆိုင်နေတယ်ကိုလုံးမဲ့ဆိုလို့အဋိဌာဏပါရမီဆိုတာဘာလို့ဆွဲမြဲမြဲလှုပ်တာအဋိဆိုတာဆွဲမြဲမြဲဌာနယတ္တိတာအဲ့ဒါကိုအဋိဌာဏနဲ့လို့ခေါ်တာလှုပ်ချင်တဲ့နေ့လှုပ်တယ်မလှုပ်ချင်တဲ့နေ့မလှုပ်ဘူးအဲ့ဒါမျိုးမဟုတ်ပဲနဲ့ဆွဲမြဲကုသိုလ်ကောင်းမှုတစ်ခုလို့ရင်ဆွဲမြဲလှုပ်တယ်အဋိဌံပြီးတော့လှုပ်တယ်အမြဲတမ်းလှုပ်တယ်အဲ့ဒါအဋိဌာဏပါရမီမေတ္တာပါရမီဆိုတာသတ္တဝါတွေပေါ်မှာမေတ္တာပွားတာမေတ္တာပွားရဲဆိုတဲ့အခါမှာအပိုင်းအခြားလှုပ်ပြီးတော့မေတ္တာပွားရင်ဩဒိတောမေတ္တာဖရဏလို့ခေါ်တယ်အပိုင်းအခြားဆိုတာကန့်သက်ကလေးနဲ့ပွားတာဥပမာယဟန်တန်ဃာတွေချမ်းသာကြပါစေယဟန်တန်ဃာတွေကိုတဆုလိုက်ပွားတာကိုပြောတာဩဒိတောဆိုတာဆုလိုက်တာမိုးကုတ်ကလူတွေမေတ္တာပွားခြင်းမိုးကုတ်အရှိရမှနေတဲ့လူတွေချမ်းသာကြပါစေတောင်းရမှနေတဲ့လူတွေမြောက်ရမှနေတဲ့လူတွေနောက်ရမှနေတဲ့လူတွေဟိုမိုးကုတ်ရဲ့မြို့ပြင်ဘက်ကလူတွေချမ်းသာကြပါစေအဲ့ဒါကိုဩဒိတောလို့ခေါ်တယ်ဩဒိတောဖရဏနော်အဲ့ဒါလို့မဟုတ်ပဲနဲ့ဘယ်သူပဲဝါမတတ်မှတ်တော့ပဲနဲ့ရှိသမျှလူတွေအလုံးချမ်းသာကြပါစေတကဘာလုံးမှာရှိတဲ့တတ္တဝါတွေချမ်းသာကြပါစေဆိုတာနောဒိတာတတ္တဝါဆိုတဲ့နာမည်အောက်မှာအလုံးရှိတယ်တဗေတ္တအဝိရာဟောတုဆိုတာအလုံးကိုပွား
တာဖြစ်လို့အဲ့ဒါမေတ္တာဘာဝနာလို့ခေါ်တယ်အဲ့ဒါကအနောဒိတအနောဒိတောပိုင်းခြားကန့်သတ်မှုမရှိပဲနဲ့မေတ္တာပို့တဲ့ပုဂ္ဂိုလ်တွေကိုကန့်သတ်မထားပဲနဲ့လူရောနတ်ရောရှိသမျှတ attva တွေအားလုံးတိရစ္ဆာန်တွေရောအကုန်လုံးပို့တာအဲ့ဒါကအနောဒိတနောက်ဒိတပရဏဆိုတာကိုနေတဲ့နေရာကနေပြီးတော့ကိုယ့်ရဲ့အထက်မှာရှိတဲ့တ attva တွေကိုနေတဲ့နေရာရဲ့အောက်မှာရှိတဲ့တ attva တွေအရှိရမှာရှိတာတွေနောက်ရမှာရှိတာတွေတောင်ရမှာရှိတာတွေအဲ့လိုခွဲခြားပြီးတော့ပွားတာကြတော့ဒိတပရဏလို့ခေါ်တယ်ဘယ်နည်းနဲ့ပဲပွားအကုန်လုံးလုပ်ရမယ်လို့ပြောတာမဟုတ်ဘူးမေတ္တာထားဖို့အရေးကြီးအဲ့ဒါမေတ္တာပါရမီဥပေက္ခပါရမီကြတော့မျောလင့်ချက်နဲ့မလုပ်ရဘူးလူတွေမှာအထူးသဖြင့်ကိုကလူတယောက်ကိုကူညီတယ်အဲ့ဒီကူညီတဲ့လူကကိုမြတ်ပါကူညီမလဲဆိုရင်မျောလင့်ချက်မထားဘူးအဲ့ဒါကိုပြောတာနော်ဣဒံမေပုံညာနေဝနတပစ္စယောဟောတုစာအဲ့ဒီမျောလင့်ချက်မျိုးပြောတာမဟုတ်ဘူးကိုပေးရင်ကိုစီကိုပြန်ရခြင်းနဲ့မျောလင့်ချက်မျိုးမထားရဘူးလို့ပြောတာဘာမှပြန်ရခြင်းနာမရှိရဘူးအဲ့ဒါကိုဥပေက္ခပါရမီလို့ခေါ်တယ်အဲ့တော့အဲ့ဒီတော့ပါရမီဆိုတာဘုရားအလောင်းမှဖြည့်ရတာမဟုတ်ဘူးလူတိုင်းလည်းဖြည့်ရတယ်ဘုရားအလောင်းကဲ့သို့အတိုင်းအတာတစ်ခုရောက်သွားရင်ကိုယ်လည်းဘုရားဖြစ်မှာပဲ